တရားနေတော့ရှင်ပြုံးပါလေကျမကြီးအတွက်စီတခွက်ဖြစ်ပါလေဒီကမကြီးဝအကြောပရိသတ်ကြီးကိုပထမဆုံးမဆက်ပေးချင်တာတော့ပြန်လာတော့ရာစိတ်ကြီးတဲ့ပြာမစနေတော့မှန်းလို့လေကောင်းပါလေကွမိမအဲ့တော့စတိုင်လေးဟန်လေးပေါ့လေဒါလေးကိုယူထားတာပါအားလုံးလည်းပျော်ရွှင်ကြအောင်ရည်ရအောင်ပေါ့လေ။နောက်တော့မှလုပ်တဲ့အိုက်တော့ပြိုင်ပွဲဆိုတော့သူ့တဘာဝါလေးကတမျိုးပေါ့နော်။ဒီကဒီကရဲ့မှာဒီအိုက်တော့ပွဲကြီးပါကြီးအစိုးရပွဲတွေကိုစီစဉ်နေစီစဉ်သူတိတိကျဲနေရတဲ့တရုပ်ဆောင်ရတာပါ။အာကိုကူကိုဟိုအသက်ကြီးရလို့ပြောမခံဘူးပေါ့နော်။ကိုကူမမလောက်ပဲနေတာအနေနဲ့ကိုအသက်ကြီးတာကိုအသက်ကြီးရလို့ပြောမခံချင်တဲ့အမျိုးသမီးနေရာနေတရုပ်ဆောင်တော့ပွဲစီစဉ်နေသူဟာတိဗီဟိုကောင်မကြီးဟာမင်းကလည်းမရိုင်းလိုက်လားလူကြီးတို့များဟိုကောင်မကြီးဟိုဟာမကြီးပါဟာနမင်းတပါကြွလာပြီအဲ့ကေယောအိုင်ရောဒီမှာကျင်းပါပြီရိုက်တာကတော့အဓိကတော့အထင်မှားကမြန်မာလိုဝိတာနဲ့ပန့်လိုဝိတာနှစ်မျိုးပါတယ်မိပါတယ်သဘောမကျလို့ကိုကပန့်ဆိုတော့ခိုးဝေးရတာပေါ့နော်အဲ့တော့ဆက်ဆက်လူကာရိုက်တာနဲ့တိတ်ပိုင်တဲ့ကာရိုက်တာမျိုးလေးပေါ့ခြံနေဖြစ်ကြပါတော့နော်အပြစ်မလေးကိုကမတည့်ဘူးဆိုဒီဘက်မှလည်းမတည့်ဘူးဆိုတော့တိတ်ထွေးထူးထူးနှစ်ယောက်ကလှုပ်ယူကြမလို့ဟုတ်ကျွန်တော်ကလည်းပြောပြပါမယ်ကျွန်တော်တို့ဒီဟာကဟိုဘယ်လိုပြောရမလဲဒါရွာမှာရှိတဲ့ဟိုလူတွေရဲ့ဝါသနာအလျောက်ပါပဲတကယ်ဂီတာကို professional တက်နေတဲ့သူတွေလုပ်တဲ့ဟာမျိုးမဟုတ်ဘူးဆိုတော့ကျွန်တော်တို့ကဟိုအဓိကတော့ဟာသပါပဲရရရရဆိုစရာမလိုတော့ဘူးအန်ကေကတော့ yes ပါရှစ်ဆိုစရာဘယ်လို guess ပေးရလဲ order ကျုပ်ရဲ့သမီးလေးဖြစ်တဲ့တော့ဘယ်ရ yes ပါတူသမီးကြတော့မစုံမနဲ့ရတယ်ဒီပြိုင်ပွဲမှာငါပဲပထမရရမှာမရခင်ငါအိတ်ပွဲကိုဖျက်မှာ